ตู้ฉะไลพี่โยมีตาสู้เลยจุยตู้กูไหนละอายาไปอ่ะซาโอ้ตู้อ่ะซาลีตะลาลีซาลีตะลาลีขนากูเด้มาป่าเลยซะซะจีนงอ่ะတော့คลีสรอดิเอ็กซ์ไซส์ซ้ออ่ะเราโกตู้อ่ะโหตึกไม่ลุชินอ๋อだแม้ตู้เนี่ยขนากูทรานสฟอร์มဖြစ်လာอ่ะเราไอ้รีซัลต์กูยังใจตัวใจอยู่ว่าพี่ตะมาเอ็กซ์ไซส์ซ้อผู้มีนี่เนี่ยยัดดีจังมาตะมีเลียซ้อผู้เปลี่ยนขอเลยถ้าอสาช่อพี่บ่เปล่าน่ะไม่ห่มเนาะตะมาคลีมุโลตะมาตู้อะเย่ปุ๊ดออกมาซุโลลงอ่ะอสาไม่ช่อကြည့်ရပဲခေါ်มาဗောနော်လောကကြီးလောကကြီးရဆိုတာကဟိုကိုလေကိုကိုတိုင်းလှအောင်နေတယ်ဟိုဘယ်လိုပြောမလဲမိဘအနေအမှာနေလဲကိုကမိဘကိုဟိုချစ်ကြောက်ရိုးသေးအောင်ကိုကိုကိုနေတယ်ကိုကိုကိုသူတို့ရဲ့စံပြဖြစ်အောင်နေတယ်ဒါသမီးဆိုလဲဒီလိုပဲအွန်လိုင်းနေမှာတစ်ချိန်လုံးအွန်လိုင်းနေမှာအချိန်ကုန်နေတဲ့ခလေးအဖြစ်မဖြစ်စေချင်တာအာအဲ့ဆိုတမီးလေးကိုဆိုလဲကျမသူ့ရဲ့ဝါသနာရဟိုအတင်းကျက်ကြီးမိဖို့ကြောင့်ဝင်มาလို့တွန်းလိုက်တာတော့မဟုတ်ဘူးဒါပေမဲ့ तू ကသူ့ရဲ့ဝါသနာလေးကိုကျမရှာဖွေတွေးရှိွားတာဒါကြောင့်မလို့ကျမသူ့ရဲ့ဝါသနာကိုတော့ကျမ support လုပ်လိုက်တယ်ဥမာကွာဟို तू ချက်ချင်တာလေးတွေကိုကျမအာဒီဟင်းတပွဲဖြစ်တဲ့ဖြစ်မြောက်အောင်ထိကျမအကုန်လုံးဆဆရရကိုအာလုတ်ပြီးပြင်ဆင်ပေးလိုက်တယ်ပေါ့နော်သူဒါကိုချက်ဖြစ်ချင်ဟိုချက်ချင်တဲ့စိတ်ပေါ့နော်တခါတလေခလေးတွေဆိုတာကအင်ရှင်မရေလိုမျိုးဈေးသွားပြီးတော့ငါမနေ့ဖြစ်ပဇွန်ဟင်းချက်မဲငါဟင်းချက်မဲဟုတ်တယ်မလားစက်သားကလာသားချက်မဲဆိုပြီးတော့တော့ဝယ်တာမဟုတ်ဘူးလေနော်ဒါပေမဲ့ဒီခလေးလေးတယောက်ကဝါသနာပါရင်ပါတယ်လို့မျိုးပေါ့မိခင်ကအမ် support လုပ်လိုက်တာပါ support လုပ်ရင်တည်းမှာတမီးလေးကလူချစ်လူခင်များွားတဲ့တမီးလေး little chef လေးဖြစ်လာတာပါတော်တော်များများအကြောင်းအရာကတော့ဟိုဟိုဘယ်မှာလဲကိုက support လုပ်ရင်တည်းမှာ तू ကလူချစ်လူခင်လေးတွေများလာတာပေါ့ဟုတ်အတီလို့ရည်ရတယ်ပြောပြအောင်မယ်ဒီလားအဲ तू อ่ะ तू ချက်လိုက်ပြီးတော့မိသားစုလည်းကျူးရဲ तू ကိုယ်တိုင်လည်းအားရပါးရစားတယ်စားရင်စားရင်နဲ့ तू อ่ะ chef ဖြစ်ကစားလေးတော့ပိမ့်ပိမ့်လေးအဲ့ဒါမဲ့ तू chef ဖြစ်ရင်ဖြစ်ရင်နဲ့ तू နာမည်ကြီးရင်ကြီးတယ်လို့မျိုးအဟင်းကလည်းဟင်းပွဲတွေကလည်းပိုချက်ဖြစ်လာတယ်ပိုချက်ဖြစ်တော့ तू ကလည်းပိုစားဖြစ်လာတယ်ပေါ့နော်အာ तू လက်ရောက်လည်း तू ကြိုက်တယ် तू အကိုတွေ तू မောင်တွေကလည်းကြိုက်ကြတယ်စားကြတယ်ပေါ့နော်ဒါပေမဲ့ဟို तू อ่ะစားလီတက်လာလေးစားလီတက်လာလေးခဏကိုယ်ထဲမှာပါတယ်ဆိုတော့တင်ရလေ33ခါလေ33ခဏကိုယ်ဖြစ်လာတပြေးပြေးနဲ့လေအဲ့နဲ့ဟန်နီယာသူ့ကိုပေချိုးနဲ့တိုင်းပြတာပေါ့နော်တမိလားကိုနဲ့ exercise short ပါပေါ့เนาะအဲ့လိုမျိုးသူ့ကိုခေါ်ပြီးအဆက်မသူကဆက်ဆချင်းတော့တော့ခလေးဆိုတော့ဒီ exercise short ရတာကိုအဲသူကဟိုတိတ်မလုပ်ချင်ဘူးဒါပေမဲ့သူ့ရဲ့ခန္ဓာကို transform ဖြစ်လာတယ်ဥပမာကျမတို့ဟိုညတစ်ခါ15မိနစ်မနေ့တစ်ခါ15မိနစ်အဲ့လိုမျိုးတရက်ကို2ချိန်လောက် run လိုက်တဲ့အခါမှာတိတိတတာပဲခန္ဓာကိုယ်လေးကခါးလေးတွေကတေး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 လာပြီးတော့ကိုယ်ရည်လေးဆက်သွားတယ်ပေါ့เนาะဆိုတော့နောက်ထပ်သူ့လိုမျိုးဟိုကျမပေချိုးနဲ့ပြန်တိုင်းပြတယ်တမိအရင်ခန္ဓာကိုယ်တော့တက်လာတက်လာခါးက33တွေ့လာတင်ရ33အဲ့လိုကနေဒီလောက်တော့ဘလောက်တော့ယော့သွားလဲဆိုကျွန်မတိုင်းပြလိုက်တဲ့အခါကျ तू တိသွားတယ် exercise ဆိုရင်ခန္ဓာကိုယ်ကိုပြောင်းလဲနိုင်ပါလားဆိုတော့ तू တိလာဒါအစားလျှော့ပြီးတော့ပြောင်းတာမဟုတ်ဘူးเนาะကျွန်မခလေးမို့လို့ကျွန်မသူ့ကိုအရက်ပြုတ်သွားမှာဆိုလို့လုံးဝအစားမလျှော့ဘူးကျမတို့တွေသာဟိုလူကြီးပိုင်းတွေသာအစားလျှော့ရင်ဟိုအရက်ကဟိုထွက်စရာမရှိတော့ဘူးလေနော်ဒီအစီတွေကြောက်အောင်ကျွန်မတို့ကအစားလျှော့ရမထိန်ရမယ်ဒါပေမဲ့ခလေးကြောက်တော့ကျမအစားလုံးဝမလျှော့ပါခိုင်ဘူးစားလို့ရတယ်ပုံမှန်တိုင်းပဲစားဒါပေမဲ့ exercise ကိုတော့ကျမဟိုတိတိချာချာဟိုညှစ်ပြီးတော့ဆော့ရမယ့်အခါကျရင်ကျမသူ့တင်ပြတာပေါ့နော်ဒီလိုမျိုးလေးဆော့ပါသမီးဆိုပြီးတော့ကျမသူ့လက်တွဲပြီးခွင်လို့6လလောက်ကြာတဲ့အခါမှာသူ့ရဲ့ခန္ဓာကိုယ်လေးက transform ဖြစ်သွားတယ်ဖြစ်သွားတာသူအဲ့ဒါကိုအဲ့ဒီ result ကိုသူရမ်းကြိုက်သွားတယ်စိတ်ယူသွားပြီးကျမ exercise ဆော့ဖို့မိနေရဲ့ရက်တွေတောင်မှသမီးလေးကဆော့ဖို့ပြန်ခေါ်တယ်အဲ့လိုပြောင်းပြန်ဖြစ်သွားတာလားကိုကဟိုအလုပ်များလို့ဒီနေ့တော့ဟိုကျောင်းသွားနောက်ကြမှာဆိုလို့ဒီနေ့ရေမြေမြန်ချိုးရအောင်ဆိုကျမတို့ကတော်တော်များများအေးရနိုးတာနဲ့ဆော့တာ哦ဆိုတော့တော်တော်များများအချိန်ဆိုကျမက skip လုပ်ချင်တာအဲအဲ့လိုမျိုးဒီနေ့ကြောင်းနောက်ကြမှာဆိုလို့တမိဒီနေ့တော့မဆော့တော့ဘူးเนาะဆိုအဲ့လို skip လုပ်တဲ့နေ့တွေဆိုတော့နည်းနည်းထပ်ဆော့ဆော့ထားလိုက်မယ်အဲအဲ့လိုဆော့မယ်ပေါ့အဲ့လိုမျိုးလေးသူကပြောင်းလဲသွားတယ်အဲသူ့ဝါသနာကဒီဟင်းချက်တာကိုသူ့ဝါသနာပါတယ်ပြီးတော့ဟိုစက်ကူရုပ်လေးတွေခောက်တာလေအဲအဲ့လိုမျိုးငှက်လေးရုပ်လေးတွေဖားရုပ်လေးတွေအဲ့လိုမျိုးဟိုဂျိုးငှက်လေးတွေအဲ့လိုခောက်တာလေးတွေကိုသူကဝါသနာပါတယ်အဲသူ့ဝါသနာလေးတွေရောတော့ခလေးဆိုတော့ဟိုသူ့လှုပ်ချင်တဲ့ဥမာငှက်ရုပ်လေးတွေဖောက်ချင်တယ်ဆိုကျမစာရွက်တွေကာလာရောင်စုံဝယ်ပေးထားတယ်ဥမာ तू ကတက်တင်းထိုးချင်တယ်ဆိုကျမ तू ဟိုသူ့ရဲ့ဝါသနာလေးတွေက तू ကချိန်နေတာဒါပေမဲ့ထူးဆန်းတာတကူက तू ကအရန်နူးညံ့တယ်မိမအရန်ဆန်တယ်အဲကျမတို့လိုမျိုးပုံမှုလေးလေးမဟုတ်သူကနူးနူးညံ့ညံ့ဟိုလိုလှုပ်လှုပ်ခက်အဲ့လိုမျိုးလေးရွရွလေးကွာနူးနူးရွရွလေးအဲ့လိုမျိုးလေးသွားတယ်တမီလေး type ကလေဟုတ်ကဲ့
จม่าจ้าบูเรลูเตียวก้าเรอเอาเมียเมงกลีเตียวปอนอเมงกลีเตียวเอาเมียนพูดระโกอันน่ากลัวมาอาเพียพี่เอ็มยูตาพี่พี่อากูพี่พี่ยาวจ้าลีเตียวยาวป่ามาดีเอ็มยูตมีไลฟ์กับปูเอาเมียนเนลุပြောတယ်အဲအဲ့ဒီလိုမျိုးပဲအဲကျမအဲ့ဒီစကားအတိုင်းဖြစ်နေတာဗောနော်ကျမတို့ရဲ့မိသားစုလေးကအဲကျမရဲ့အောင်မြင်မှုနောက်ကွယ်မှာလဲကျမအမျိုးသားရဲ့ support ရှိနေတာအဲသမီးလေးရဲ့အောင်မြင်မှုနောက်ကွယ်မှာလဲသမီးလေးရဲ့ဖေဖေကအစွမ်းကုန် support လုပ်နေရဆိုတော့အဲဒီစကားလေးကတော့မှန်ပါတယ်ဒါပေမဲ့လေအောင်မြင်ရဲ့ယောက်ျားလေးအနောက်မှာလဲဘယ်လိုပြောမလဲကျမတို့လိုမျိုးသမီးတွေရှိလို့သူတို့လဲအောင်မြင်တယ်လို့လဲပြောပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါတကယ်လို့သားသမီးပေါ့နော်ကိုယ့်ရဲ့သားသမီးကကိုယ့်စကားနားမထောင်တာဖြစ်ပါစေအာမိဘကိုဂလန်ကဆန်လုံနေတဲ့သားသမီးဖြစ်ပါစေပေါ့နော်ဒါကနားလည်မှုလွဲနေရလို့ကျွန်မထင်ပါတယ်တမင်အမေပြောသမျှစကားနားမထောင်တာအဖေပြောသမျှစကားနားမထောင်တာလောက်တာတော့မရှိဘူးပေါ့နော်ဒါကျွန်မယုံကြည်မှုပါနော်ဟိုနားလည်မှုလွဲနေတာလို့ကျွန်မထင်တယ်ပေါ့နော်အဲတစ်ချိန်ကျရင်တော့နားလည်မှုဟိုတစ်ချိန်ဆိုတာကလေဟိုတစ်ချိန်တစ်ခါတလေဆိုသားသမီးတွေကမိဘနေရာကိုရောက်မှသားသမီးတွေကနားလည်တာလားအဲ့လိုအချိန်တစ်ခုလိုနေတာပေါ့နော်မိဘနဲ့သားသမီးဆက်ဆံရေးမှာလေဆိုတော့ဟိုစိတ်ရှည်ရှည်နဲ့ကိုသားသမီးကိုနားလည်မှုဟိုဘယ်ပြောမလဲမရသေးရင်ပေါ့စိတ်ရှည်ရှည်နဲ့စောင့်ပါလို့ပြောဆိုမိဘနဲ့သားသမီးတန်ရောစင်ဆိုတာဖြတ်လို့မပြတ်ဘူးလေနော်ဆိုတော့စိတ်ဆိုးလက်ခဏပါဒါအဲ့ဆိုအရင်ကြီးဝမ်းမနေပါနဲ့အချိန်တန်ရင်တော့သားသမီးနဲ့မိဘဟာဘယ်လိုပြောမလဲသူများချစ်တဲ့အချစ်တဲ့ဒါဘယ်လိုမှမဖြတ်နိုင်တဲ့အချစ်တင်နေပေါ့နော်ဒါသမီးတွေဆိုလဲကိုကမိဘတယောက်အနေနဲ့ဆိုလဲသူ့ဘလို့အပြစ်လှုပ်ထားလှုပ်ထားခွန့်လွတ်ပေးနိုင်တယ်အဲဒါသမီးကလည်းမိဘကိုဟိုဘလောက်ပဲကိုကိုဘလို့ချစ်တာမထုတ်ပြထုတ်ပြအဲ तू ကဒါမိဘကကိုကိုချစ်တယ်ဆိုတော့သူတို့သိကြတယ်ဆိုတော့အချိန်တန်ရင်တော့အရာရာပြေလည်သွားမှာပါလို့ကျေးဇူးများတင်ပါတယ်ဟုတ်ကဲ့ပါ